ရားတော်ဒိဋ္ဌာန်ရဲ့နေ့ရက်တော့ကြာပါနော်နေ့ရက်ရဲ့ဒုတိယအချိန်ပေါ့ဘာလို့ဒီခန္ဓာမှာတော့အတိကတ်လာကြခန္ဓာမှာအတိကတ်လာတဲ့ခါကျတော့ဘာတွေဖြစ်လာလဲဆရာလေးလုံးလုံးမကြည့်ဘူးသေးတဲ့ဆရာလေးတွေကြတော့အေးမိမိဝင်မှုတဲ့စကားတွေရှိတော့ရှိမှာပေါ့အဲဒီဘက်ကခန္ဓာလေးကိုအရောက်အမြန်ဆုံးပို့တယ်တတိမလွတ်အောင်ပို့တယ်ဒီနဲ့အာနာပါနဒီတတိလေးနဲ့သွားတဲ့နေရာမှာဂျာနော်ခန္ဓာကိုအတိကတ်လာတော့မိမိယုတ်ကြီးရနေမကောင်းရင်းတို့လိုဖြားခြင်းတို့လိုနော်ဘူးတို့လိုနောက်တို့လိုဒါတွေဖြစ်လာတယ်ဒါအတိကတ်လေးကိုဖြစ်ခဲ့တာကိုစိတ်ကယုတ်ကိုကတ်လာပြီဆိုရင်အဲ့ဒီယုတ်ကဟိုအကုန်သိလာမမနာယောဂမဟုတ်ပါဘူး။အတပြည့်လို့လည်းဖြစ်ခဲ့ဘူး။ယောဂလို့ထင်လာတယ်။အမှန်တော့ဒီစိတ်ကအပြစ်မှအနေကြတော့ခန္ဓာလေးလည်းပြန်ရောက်တော့ခန္ဓာထဲမှာဖြစ်တာတွေကိုအကုန်သိလာ။သိလာတော့သူလည်းဒါသိလာမှလည်းပဲအတ္တိဆိုတာဖြစ်လာ။မိမိတို့ကအပြစ်အာယုံတွေနဲ့ပေါင်းမိနေတဲ့စိတ်တွေခန္ဓာထဲရောက်လာတော့ခန္ဓာထဲမှာပေါက်ပြန်လာတဲ့အကုန်သိတော့ဟိုနာနာတလူလူဒီနာအောက်လူလူဘူးတို့လိုနောက်တို့လိုဥပဒဏ်နဲ့ရှင်တဲ့စိတ်တွေနဲ့မိမိတို့ခံစားခဲ့ရတာကိုဆိုတော့ခန္ဓာထဲနဲ့ရောက်ပေါ်ဒီစိတ်ကအသိမလွတ်လေခန္ဓာမှာပုံသိနေဒီဘက်ကအယူဝါလိုက်လာလေငါမတော်ဘာယောဂရှိတယ်ဘာကြောင့်အဲဆွမ်းရလဲဘုံလို့မဝင်ဘူးအဆင်လေးတို့တော့ဆိုစကျင်တော့လေဒါမှန်တာပြောတာဘာမှညာမှမသိကျင့်တော့စိတ်တလုံးကခါလဲညစ်ပြီးတော့ဆွမ်းကိုဝါတာလေအရေးတော့မထွက်ကစီးရေမထွက်တော့နှလုံးသုံးလုံးလောက်ပဲပေါ်နေပြီအစ်စ်အစ်စ်ပေါ်လောလောဆယ်ဆကျင့်ပြီးတဲ့အချိန်တော့ဘယ်လောက်ဒီဒုက္ခရောက်လဲဆိုခန္ဓာဒုက္ခလို့ဘာညာမသိဘူးသိတာတော့ဟိုအဲ့တော့လူဝိကြောင်တယ်ဟောတော့ဆုံးကိုစားလို့မရတာနဝင်ကလည်းဒီလားလေဒီအာယုံကလည်းစားလို့မရတစ်လုံးနှလုံးပဲနေ့စွန်းကြတော့လည်းနှလုံးသုံးလုံးပဲစားတော့ရင်းတရဘူးခိုင်းတော့လည်းဒီမှာရှူတော့လည်းမရှူနိုင်တော့ဘုလိုပလက်ဒီလန်လက်နတ်ထွက်မျက်ရည်ထွက်အဲ့တော့မလောက်အောင်မဖြစ်သွားတော့တခါလေရှူပိုင်းတာတမျိုးအတင်းမောင်းပြီးတော့ဟိုအတင်းကတ်တင်ပြီးရှူပိုင်းတာတမျိုးမရှူနိုင်လို့တမျိုးရှူလို့မရတာဝေဒနာကတ်တာအာအဲ့ဒီမှာစိတ်တလုံးကနေဒုက္ခအကြီးကြီးရအောင်ပြီးတော့စားလို့လည်းမရအဲ့လိုလည်းမရအဖြစ်လာတာဒါဥယောဂီအစ်စ်တွေတော့ပြောတတ်ဘူးပေါ့ဆရာလေးတို့တော့အတွေ့အကြုံနဲ့တော့ဘယ်လားမသိအဲ့တော့စားလို့မရတော့ဘာလုပ်ရလဲဆိုတော့မပြောသေးလေးတလုံးစားရေပဲတောက်တယ်ဒီတော့ပြန်လို့လည်းမရဘူးအပြန်ရင်လည်းပဲအတိတ်ကပြတ်မယ်နောက်ပြီးတော့ကိုမိဘတွေလည်းပါတယ်ဆိုပြီးတော့ယုတ်ကလည်းကျမ်းမကြီးဘောကောင်းလို့ပဲဘာမှညာမကိုမသိဘဲနဲ့အဲ့ဒီလိုလျောသောဘာနဲ့ကြင့်နေရနောက်ဆုံးအဖတ်တင်ပြီးတော့သိလိုက်တာပါကိုစိတ်တွေကိုသိလိုက်တာရှုတတ်တာပေါ့နော်ကိုရဲ့ဒေါသစိတ်တွေလောဘစိတ်တွေမှန်မှန်စိတ်တွေသိပြီးတော့ဒီယုတ်မှဒီလိုပွာပြီးတော့မှမရှုနိုင်ရင်သိကံပြီးကြရင်တော့ကိုဒီတကြီးလေးဘောကိုမကြော်နိုင်ရင်တော့ကိုကျိုးကြီးနေပြီဆိုတော့တော့အပိုင်သိသွားလူကအင်းဒီဘလုံးနာလုံးတာသီးမခနိုင်တာသီးခနိုင်တာထက်ပထမတန်စကားမှာနေမဲ့အဲ့လောက်အသိတလုံးပဲရတယ်အခုမိမိတို့ဆိုအများကြီးတို့တက်တယ်ရှိရနေသေးချာရှင်းပြတယ်တွဲခေါ်တယ်တွန်းပို့တယ်ဒီလိုချင်းဒီလိုရတယ်အခုကအဲ့ဒီလိုဒါမြန်ဆန်လေးတို့တော့အဲ့ဒီလိုမဟုတ်ဘူးလားဆိုတော့ဟောတော့ဟောတယ်ဒါပေမဲ့နားရီရှန်နေတယ်ဘာမှမသိဘူးကိုကအဝေးကြီးကိုတော်ရိုင်းဟိုရှင်းရှင်းပြောရရင်ကိုကတော်ရိုင်းသရိုက်ဆန်တော့ဘာသာတရားကဗုဒ္ဓဘာသာလို့ယူထားပေမဲ့လို့မိယုံမလာပဲဒီလိုကျင့်ရတဲ့အကျင့်တရားဒီလိုကျင့်ရမှာအခုခေတ်ကလည်းပြောင်းလာတယ်လေဝိပဿနာခေတ်ဆိုတော့အရာရာအဆက်အဆက်အကုန်တိုးတက်ကုန်ပြီပြုံကြောင်းတန်ကြောင်းနေကြဘူးလားလဲအဲဝေဒနာကြောင်းဘူးလားလဲအဲခန္ဓာ၅ပါးဆိုလည်းဘာပဲဟုတ်မဟုတ်ကိုရှုတတ်တတ်မရှုတတ်တတ်ကကြာဘူးနာဝနဲ့သိဉာဏ်တွေရှိတယ်ဆရာလေးတို့တော့လေသိဉာဏ်တော်မှရှိဝေးသိဉာဏ်ရှိတဲ့ level မှာဆရာလေးတို့ပေါက်သွားတဲ့အတွက်ပေါ့ကိုကိုမွေးပေါက်သွားတဲ့နေရာဒီသမယိုးကြဓမ္မစင်တာသုံးတဲ့ဗုဒ္ဓဘာသာရဲ့ဒီအတိုင်းဝိုင်းပါလေကြီးပြင်းရတော့ဒါရင်းနဲ့အဝေးလို့လေအခုအရှင်များတို့ဒီခေတ်ရောက်လာတော့နှစ်20ကျော်နေဒီဘက်ခေတ်ရောက်လာတော့အရန်တို့တက်လာတော့ကြာဘူးနာဝတွေအရန်ပဲရိတ်တာတွေလည်းအများကြီးဖြစ်လာတယ်ဥပဒနာဖြစ်ဖို့တရားတွေကလည်းကိုကြင့်လို့မကြင့်ရသေးပေမဲ့လို့ကြာဘူးနာဝတွေဟောတရားတွေဆရာတော်ကြီးတွေဟောတဲ့တရားတွေအကုန်နာဘူးလားဘုသူတာလေဟိုဒီခေတ်ဘုဆိုးတာပေါ့ရလွယ်တာဘာလို့ရလွယ်လဲဆိုတော့အင်တာနက်ခေတ်
ဖုန်းတွေအသုံးများတော့အရင်ရလို့ဒါကြောင့်ချင်းတဲ့နေရာလည်းပဲအရင်ရလို့ပြီးတော့ယုံတယ်ဒါပေမဲ့ဒုက္ခတော့တွေ့မယ်လေချက်ချင်းအောင်ခွားတော့မရဘူးခန္ဓာလက်ရင်းရမှာပြီတော့ဒါပေမဲ့တပီးတော်တို့လာတဲ့လမ်းနဲ့ပို့ပြီးတော့အရင်နှိမ့်ဆက်တယ်ဒါဆရာတော်ကဟောတယ်တရားနေရတဲ့အခုဘယ်လောက်ထိနီးလာလဲဆိုရင်တဲ့ရှေ့ရှေ့အရိယာသူတော်ကောင်းကြီးနေရာတော်ထဲမှာပဲနေတယ်အရိယာပုဂ္ဂိုလ်တော်ထဲမှာပဲနေပြီးတယောက်တည်းချင်းတယောက်တည်းအဲ့ဒီဘာတွေပဲဘဝလေးသူကသူ့လမ်းသူ့လျှောက်ပြီးတော့အခုကျတော့အဲ့ဒီတော်ရဲရတရားတွေကဘယ်ကိုရောက်လာလဲဆိုတော့မြို့ရဲလမ်းထဲတွေရောက်လမ်းထဲတွေကနေအိမ်ထဲတွေရောက်အိမ်ထဲတွေကနေပြီးတော့ခန္ဓာထဲတွေရောက်ဒါဘာကိုပြောတာလဲဆိုတော့ဒီဟောတရားတွေပထမတော့တိတ်ကြီးတွေပေါ့တိတ်ကြီးတွေနဲ့လမ်းတွေမှာဖွင့်ကြအဲမြို့ရဲရောက်လာနောက်ကျတော့အဲ့ဒီကနေပြီးတော့ MP3 လေးတွေ4လေးတွေနဲ့အဲကိုအိမ်ထဲလေးတွေရောက်လာတယ်ကက်ဆက်ကလေးတွေနဲ့အဲအဲ့ဒီကနေပြီးအဲ့ဒီကြာခုနောင်းသွားတဲ့ဘုသူဒ္ဓနဲ့ပဲကြင်ရမလောက်ရမယ့်အလုပ်ကိုသိလိုက်ဘုသူဒ္ဓနဲ့တိုးပြီးတော့တခါတရားနေကြင်ကြကြင်တော့ကြင်ရင်းနဲ့အခုခန္ဓာလေးတွေရောက်လာတယ်ဘယ်လောက်နီးစပ်ထားလဲတပည့်တော်နေပြည်ရောက်ကြောင်းတရားတွေနဲ့အမတန်ကြီးကုန်ကြပြီဒါတပည့်တော်ကပါရမီဖြည့်ရမှာမလို့လွန်ခဲ့တဲ့နှစ်20မှာအဝေးနှစ်20ကျော်မှာအဝေးမှာဒါမကြာဘူးပဲနဲ့ကြင်ကြအခုကကြားဘူးတယ်နားဘူးတယ်မြင်ဘူးတယ်ပေါ့နော်အခုရုပ်မြင်တန်ကြားကြီးရတယ်ဒီမှာဒီ live တွေ့တာလို့ပါလို့ဆိုဘလို့ကြည့်နေတယ်အတချို့ဆိုလို့ရှိရင်တနိုင်ငံနဲ့တနိုင်ငံဆိုလို့ရှိရင်ပါခေါ်လဲ internet နဲ့လေပို့ပြီးတရားတရားပို့ပြီးတာအဲ့လောက်ထိခက်ကတိုးတက်တော့လေချွတ်ကြမှာပါပုံပုံဟောတဲ့တရားကလည်းဒါတကယ်အမှန်တရားတွေပါဝိမုတ်တိယုကခေရောက်လာပြီတဲ့သာသနာတပတ်ပြန်တယ်လားအဲ့တော့ကြွကြမှာအခုကျင့်တဲ့ပုံပုံတွေအကုန်ကျမအနည်းဆုံးအောက်ထိတမက်တပုံတပည့်တော်တို့ဘလောက်ဝေးလဲဆိုတာမက်ပို့ဝိပဿနာမက်ပို့ဆိုတာအဝေးဝေးကဘာကဘာတွေအများကြီးကိုဒီဘဝကြီးတွေတည်ပြီးတော့မှနောင်နောင်နောင်ဘဝဘဝတွေမှရနိုင်မယ်လို့ယူထားတဲ့အယူကြီးတွေအခုဘလောက်ကြီးနီးစပ်လာတယ်ကိုယ်တိုင်ကျင့်တဲ့ဆရာတော်တွေကလည်းဟောတယ်ဒီတမက်တပုံဒီဘဝမှာနေမယ်ဒီခန္ဓာကိုရင်းနိုင်ရင်းနိုင်တော့ရတယ်လို့ဒီခါလဲအာမခံချက်တွေရရပေးပြီးတော့အခုလိုဒီပြလာတော့အင်မတန်အားရှိဖို့ပေါ့တကယ်လဲကျင့်တော့တကယ်လဲလက်တွေ့တရားလေးဆိုတော့ကိုယ်လည်းပဲဒီလမ်းကြောင်းတွေမြင်လာပါတယ်အဲ့တော့အားရှိစရာတရားမရော့ကြနဲ့ခင်နောက်အထူးပြောချင်တာတော့တပည့်တော်ဒါပြောတာတော့တရားတက်အောင်တရားတွေရှိပြီးသားတွေပါတပည့်တော်ပြောရင်တော့အများကြီးပေါ့အဓိကတော့အဒီဒီရှုလေးပါတတိမလွတ်ဖို့ပါเนาะတရားစောကိုအရှိရတည်ပြီးဖို့အဓိကတရာဇောကထောက်တင်တော့မှဒီဇောရဲ့အရှင်ရဲ့ထောက်တင်မှုကြောင့်သူကဇန်းဆိုတာဖြစ်လာဝင်စားလာဒီဇောလေးကိုချရပြီးဥခါလေးခွေပြီးတော့ဒီလိုလေးပဲရှင်နေလို့တော့အရှင်များတော့မရသူကဇန်းဆိုတာကတခါလဲမတ်မတ်ပြီးရနဲ့ဒီမှာလေဘလောက်ထွက်လဲဝင်လဲကိုယ့်အလုပ်ကိုခါလဲတည်တည်ချာချာစနစ်တကျလဲတတိမလွတ်ပဲနဲ့သွားဘာမှမငြိမ်ဖြစ်ဘူးငြိမ်ဖြစ်ဘူးအခုမိမိတို့ကမှဆရာလေးကရှူပေးတယ်ဆိုတော့ဒီရှူလေးလေးကိုအာရုံပြုပြီးလိုက်ရင်ရပြီဆိုပြီးတော့ကိုယ်ကိုယ်တိုင်ဇောလေးကချာပြီးတော့ဒီပခုံးဇောလေးတွေပါတခါလေးချခါဇောလေးချပြီးတချို့များဒီလိုတော့နေဝတ်ပြီးတော့ဒီလိုပဲလုပ်နေအဲ့ဒါဇာတိမရောက်ဘူးဇောမပါဘူးလေဇောဆိုတာကတခါလေးပန်းပြေတော့မယ်လို့တယောက်ကတာထွက်တော့မယ်ဆိုတော့ဟန်ပြင်ထားတာခြိလန်းပြင်ထားတာတာတွဲဦးအောင်ပြင်ပြီးဟိုကဝီစီမုတ်တနက်ဖောက်တာနဲ့ဒိုင်းဆိုတာနဲ့တခါလေးလွတ်ပြေးရတယ်သူအဲ့တိုင်းပဲတပည့်တော်တို့ဒီအနာဘာနာရှူရှူလေကိုယူတော့မယ်ဆိုတာနဲ့ကိုယ်စိတ်တိုင်းကပြင်းရုပ်ကိုပြင်းပြီးပြီ။ကြာပင်နေရာမှာအထီးကြီးရှိသေးတယ်။တင်းလာတာကတ်ထားတာလေးတွေမရှိတော့ဘူး။မရှိတော့ရင်အဲ့ဒီရုပ်ကိုအကုန်လုံးအကြောင်းသိမ့်လိုက်တော့သိပြီးတော့နာသီးဝါလေးကိုစိတ်ကအာရုံပြုပြီးတော့ဘယ်ရှူနှုံးနဲ့ငါလိုက်ရင်ဟိုကရှူလေးတဲ့ဆရာလေးနဲ့ညီမလဲ။ဒါမှမဟုတ်သူ့ကိုမညီသေးဘူး။အမရှူတတ်တဲ့လူကြတော့သူ့ကိုညီရတယ်။ရှူတတ်တဲ့လူကြတော့ကိုကတချို့များအဲ့လောက်လေးပဲခက်ဆက်စိတ်ကလေးနဲ့တတိကလိုက်တချို့ကြတော့အဲ့တော့နည်းနည်းဝေးတယ်ဝေးတော့တမာတိနည်းနည်းကျဲတာကျဲတော့အဲ့ဒီမှာဝေဒနာစီရောက်ချင်လဲရောက်သွားမယ်သူကရောက်ညံ့တယ်အဲ့နောက်ဒီကြားမှာညင်ညင်လဲညင်လစ်လစ်ပါခက်ဆစ်စိတ်ကလေးသွားပြန်တော့ခက်ဆစ်စိတ်အရှင်ကသွားတာတတ်တတ်စိတ်ကညင်တာတတ်တတ်ရှိသေးတယ်သူကအမျိုးမျိုးပဲဒီဒီစိတ်ကဒါပေမဲ့အဓိကတော့တရားပဲဇောလေးပေါ့တရားဇောလေးကိုတင်ပြီးတော့ရှုပေးပါအထိုင်တိုင်းထိုင်တိုင်းပါတော့စထိုင်နေရစင်များခါဇောလေးချပြီးအေးအေးစီစီများညမလိုက်သွားတယ်အတတိမဟုတ်ဘူးအတိပဲတကယ်အတိရရန်သူတွေဝိုင်းနေတဲ့ဒီဈာထဲမှာကိုကတတိကြီးကြီးနဲ့ဒီတယောက်ယောက်များကိုကိုထွက်ပြီးတော့ရိုက်လိုက်မှာထိုးလိုက်မှာကျိတ်လိုက်မှာကိုက
တတိထားသွားတယ်ဘောအရေးအရာအဲ့ဒါကိုတတိထားအခုဒီလိုပဲနေတော့လစ်တော့မဲ့စိတ်ကလေးကိုဒါအန္တရာယ်တစ်ခုပဲအဲ့ဒါကိုမရောက်အောင်လုပ်ခါတယ်အာနာပါဒဆံကိုအရောက်ယူတာအဲ့ဒီနည်းနဲ့ရှုကြပါဘာလို့တတိမလွတ်နဲ့အခုစွန့်ခံလမ်းလျှောက်တဲ့နေရာလဲဒီတိုင်းပဲစွန့်ခံတော့ဒီတတိပြီးတော့တို့စုံဖုံးတဲ့နေရာမှာလည်းဖုံးစုမှာလည်းပြောသွားတယ်လို့ဆရာတော်ကလည်းမိတ်တယ်အခုမကြည့်နေပြောတဲ့နေရာမှာလည်းထပ်ပြောတယ်ဒါသူတို့သတိပေးတာပေါ့နော်မိလစ်တက်တယ်ပေါ့မိမိတို့ဒီခုဒီဝေလေထွက်နေခတ်တဲ့ကလေးသတိပေးနေကြတယ်မှာလင့်နေစောစောကပြောတာတည်းအခုပြောတာနေရာနဲ့မိတ်သွားမှာဒါကြောင့်ဆရာတော်ကလည်းဒီလိုမိတ်တာအဲ့တော့မိမိတို့စုံခံတဲ့အချိန်ဒီမှာဆိုရင်တော့နေရာအခက်ခဲတော့ကျင်းတယ်ဗျာနေမြင်မနေဘူးလေသတိထားတော့ရှောက်ပေါ်ဒီအတက်အစင်းရဒီလိုဆင်းရတာလေတက်ကြီးတဲ့လူတွေမှာတော့တော်တော်တတိထားအတိပဋ္ဌာန်တော်ဖြစ်တာပေါ့အမှန်တော့ဒီလူတွေဆောင်ဆုံးခံလမ်းတွေကြတော့တပြောင်းနေနေပေါ့ကျဲကျဲဝုန်းပေါ့အဲ့တော့ဝန်းကျဲတာကောင်းတာပေါ့အဲ့ပြီးတော့တို့ဒီဟာဆိုလို့ရှိရင်တော့နေရာကျဲတယ်လေဓမ္မယုံတစ်ပတ်ဆိုရင်ပဲတော်တော်လေးရှောက်ပါတယ်နည်းနည်းတတိထားလို့အချိန်ကုန်ရတာပေါ့အလုံးလုံးလို့ကိုရတာပေါ့ဒီမှာနည်းနည်းဟိုနေရာကျင်းတော့အနေမြင့်တယ်ဆိုရင်ဒါပေမဲ့ဘာပဲဖြစ်ဖြစ်ရတယ်လို့ပေါ့ဖြစ်တယ်လို့တပြီးတော့ရရရမယ့်အခွင့်အရေးကိုရအောင်နော်ကြိုးစားယူသွားပါအဲ့တော့ခြိလန်းလန်းနိုင်လန်းနိုင်ပေါ်မှာဒါအလန်းရေဘက်ကတော့ဒီကနေဆိုလို့ရှိရင်အဲမှတ်ထားရင်တော့ဘယ်လောက်ရှိမလဲမသိဘူးအများဆုံးတော့ခြိလန်းဟို50ဒီ50အတွင်းမှာပဲတလန်းလောက်ကြီးပဲဖြစ်ဖြစ်ဒီကာယကိုနဲ့ကာယခြိတော့ဘဝခြိဘဝနဲ့ဒီအမာနဲ့ထိလိုက်တာဒီခြိဘဝမပါပဲနဲ့မြေကြီးမပါပဲနဲ့ထိချက်ကလေးတွေတော့လောက်ပါအေးတဲ့သဘောလေးတွေတော့ပါ။နော်မာတဲ့သဘောလေးတွေတော့ပါ။ဟုတ်ကဲ့။အဲ့လိုမှဓာတ်ကိုဖမ်းပြီးတော့တစ်ချက်လေးတလန်းလေးပဲဆင်ရင်မိမိဓာတ်ကိုရှိတယ်။ဟိုတတိယကပြီးဖြစ်တယ်၊ပြတ်တယ်၊ထိတယ်၊သိတယ်ဆိုပြီးမနှောကလိုက်မှတ်မှုမဟုတ်ဘူးနော်။သူ့ရဲ့ထိချက်ထိချက်ထိချက်ကလေးတွေကမာသဘောပြော့သဘောလေးတွေကိုအတားလေးတတိယကတ်သွားတာပဲ။ဟုတ်ကဲ့။အတားကြီးအားဆိုင်တာလည်းမဟုတ်ဘူးလေ။အဲအဲ့လိုလေးနဲ့ဒီဆုံးခံတဲ့အခါကျတော့ရှင်လည်းတတိကတ်သွားပါဆုံးဖို့နဲ့နေရာနဲ့ထိုးပြီးလကောက်မယ်။ဒါမနဲ့ကတော့တပည့်တော်ကပြောတာဝေဒနာပါသွားတယ်။ဒါပေမဲ့အရှင်မြတ်တို့ကဝေဒနာမသိဘူး။ဝေဒနာကိုတင်းနာတော့တာပဲလို့ပြောတာ။တပည့်တော်ကခံစားတဲ့သဘောကိုတပည့်တော်ကပြောတာ။ထားလိုက်တော့ခံစားတာကိုအတားထားလိုက်။ဖြစ်စုံဝင်တဲ့ဖြစ်ဆဲလေးတွေကိုပဲအခုပြည့်ညက်လေးလွတ်အောင်ပေါ့။ပြည့်ညက်ဆိုတာကလမ်းတဲ့နေရာမှာလည်းခြေတော့မပါဘူး၊မြေကြီးမပါဘူး။ ထိကလေးကိုပဲသိသိသွားတာလေး။အေးသဘောလေးဥဒဘောလေးစုဒဘောလေးမာဒဘောလေးတွေอ่ะตัวသူ့ဒဘောလေးတစ်ခုလေတတ်ဒဘောလေးတစ်ခုလေว่าจ้ะတော့ตัวလွတ်တယ်လေဒီပြည့်ညက်လွတ်တယ်အဲအဲ့တိုင်းလာတော့ဆုံးဖုံးတဲ့နေရာလဲထိုးပြီးလကောက်မယ်နေဖတ်ပြီးတော့စားလိုက်ကမထိတဲ့ဒဘောလေးပဲဥမှုလေးတွေပါရင်ပါမယ်အေးမှုလေးတွေပါမယ်ပါမယ်မာမှုလေးတွေပါရင်ပါမယ်ပြော့မှုလေးတွေပါရင်ပါမယ်တစ်ခုပေါ့အကုန်လုံးလိုက်ကြည့်ဖို့မဟုတ်ဘူးကိုယ်တန်ရအောင်တချို့ကြတော့ဒီနေလိုက်တော့ဒီလက်နဲ့ဆုံးနဲ့နေလိုက်တော့ဆုံးရဲ့ပြော့ဒဘောလေးမာတဘောလေးတွေသွားသိသိမယ်အတချို့ကဒီအေးကိုကြိုက်လိုက်ခဲ့ရဒီဆုံးဝက်ဖက်ကိုကြိုက်လိုက်ခဲ့ရမာတဘောလေးတွေပါမယ်အေးတဘောပါရင်ပါမယ်ကုတဘောပါရင်ပါမယ်ဓာတ်တဘောတပါပါသူကဆုံးဝက်ဖက်မပါဘူးဟောလက်မပါဘူးသူကသူမာတဘောအေးတဘောပဲပါဒါတော့ပြည့်ညက်လေးတွေလွတ်အောင်နော်အဲ့ဒီမှာချိန်သွားတာဆုံးဖုံးတော့လည်းဒီလိုပဲကာယရှာအကြည့်ပေါ်မှာလာပြီးတော့ဟာရပြီးတွေ့လိုက်တဲ့အခါကျတော့အဲ့ဒီမှာချင်းသဘောလေးချိုသဘောလေးစက်သဘောလေးဖန်သဘောလေးတွေပဲပါပါအဲ့ဒီမှာငားလည်းမပါဘူးကြက်လည်းမပါဘူးဝက်လည်းမပါဘူးစွန်းဆိုတာကမပါဒါပညာစင်တော့အလွတ်သားအဲ့ဒါဒီဒါပုံပုံလည်းဟောပြခဲ့ခဲ့ဘူးတဲ့ဒီဒူရင်စကန်နေမှာနားဘူးမလားတော့မသိဘူးသောတာပန်စာတိလို့ခေါ်တယ်သောတာပန်နေသည်ကြက်ဝက်နဲ့ကြက်သားဝက်သားသားငားရဲ့မပါဘူးတဲ့ပုံလိုက်တာမှာဓာတ်ကိုဓာတ်ပဲဖုံးသွားတယ်အဲအာတုပနဲ့ဒီသောတာပန်ဒီရဲ့ပုံကိုကြတော့လေအာတုပကိုစားသွားတယ်အဝေဒနာနဲ့သောတာပန်ဒီရဲ့ပုံကိုကြတော့လေဝေဒနာပဲတင်ပြီးစားသွားတယ်ဒါဝေဒနာဘိုင်းကိုမိမိတို့ကမသိသေးတဲ့အတွက်ကိုဓာတ်ကိုဓာတ်နဲ့တင်စားသွားတယ်ဒါဓာတ်နဲ့ပေါက်ပြီးတော့သူကသောတာပန်ဒီရဲ့ပုံကိုကြတော့ဓာတ်တစ်လုံးမရှိရင်စားသွားတော့ဒီကြက်ဝက်ငက်ဟင်းရံဆိုတဲ့သူ့ရဲ့ပြည့်ညက်ပြီးစင်းနေတတ်တတ်လွတ်နေတာပေါ့အတတ်တတ်တာလွတ်နေတာတတ်တတ်လွတ်ဆိုတာအတတ်မပါဘူးလေသူကဒီ
အသက်လိပ်ပြဘုရားကလည်းဟောထားတယ်ငါသူတပါးယောက်ျားမိန်းမအသက်လိပ်ပြမရှိဘူးလို့ပြောထားတော့အခုမိမိတို့ဆွန်းနှလုံးဖုံးလိုက်တဲ့အပေါ်မှာလဲကြက်သားဝက်သားငါမပါပဲနဲ့ပြည့်ညက်လေးစင်ပြီးတော့သူ့ရဲ့ချိုးတဘောရှင်တဘောစက်တဘောငန်တဘောဒီအတွေ့လေးတွေပေါ်ကတဘောလေးတွေပဲပါသွားရင်သူလည်းစင်ကြဲမနေဘူးလားတလုံးလေးပဲနော်အများကြီးတော့မဟုတ်ဘူးဒီမိမိဆုံးဖုံးလိုက်တာ15လောက်လောက်ရှိရှိပဲအဲလုံး15 6လောက်လောက်ရှိရှိပဲအဲ့ထဲမှာမှတစ်ခုမဟုတ်တစ်ခုပေါ့ဒါတတိမဟုတ်တတိလေးပေါ်မှာတတိလေးတင်ကပ်ပြီးတော့စားသွားအဲ့ဒါလေးကြီးမိမိအတွက်တန်ဖို့အမှန်တကြီးသွားတယ်။ဥထိုင်းတယ်လို့ပဲသူကအသိတယ်လို့။အဲ့တော့ဆုံးဖုံးတဲ့နေရာမှာအဲအခုဆုံးခံတယ်ပေါ့။ဘယ်ဒီဘက်အနေနဲ့ဆုံးစင်လည်းခံတော့လည်းပဲလက်နဲ့လျှောက်တဲ့နေရာမှာဒါအဲ့ပါတတိတတိပေါ်မှာအသိပါအောင်ကြည့်ပါ။အဲ့ဒါဟိုထိုင်မှနေရာမဟုတ်ဘူးလေ။လျှောက်စင်မှာရောမိမိတို့အခုဆုံးဖုံးစင်မှာရောနောက်တစ်ခုရှိနေတယ်ဘုံဘုံကြီးကမိတ်ပါလေ။ရှင်ပြားလို့တကြီးကိုပြားမထိုင်တဲ့လွတ်တဲ့အချိန်လေးကြာလို့ရှင်ကိုကကိုငြိမ်ပြီးတော့အသိကပ်မယ်ဆိုရင်တဲ့မရဏလုတ်တတိကပ်ပေါ့ဟိုစကားတွေပြောတော့လောကပြန့်တယ်ကိုဖြစ်တဲ့ကိုအကြောင်းပြောတာတော့ပြောတာပေါ့လေတပီတော့ပြန်ဘလို့ထိုင်လိုက်တော့စိတ်ကလေးကဘလို့ပြုတ်ကဘလို့ဆိုတာပြောတာပြောတယ်ဒါအကြောင်းသမီးအကြောင်းစီးပွားရေးအကြောင်းတပည့်လောကီအကြောင်းတော့မပါပါဘူးဒါပေမဲ့မပါတာတဲ့ကိုအသိကပ်ပြီးနေလိုက်တာကပိုတန်ဖို့ကြည့်တာပေါ့တစ်ဆင့်ပေါ့နော်အဲ့ဒါကြတော့ဘယ်လိုပြီးတော့နေမလဲမိမိတို့၃နှစ်နှစ်မှဆိုရင်တော့ကျင့်ဘူးလေမလျောင်းကမ္မထမ်းဆိုတာလေအေးအဲ့ဒါလည်းပဲသူလျောင်းပြီးတော့ကျင့်တာပေါ့ဘယ်လိုနည်းနဲ့ပဲလျောင်းလျောင်းရုပ်ကိုမပြင်းသေးနဲ့ကိုတနာရီပြင်တနာရီနိုင်ရွက်ပြင်နိုင်ရွက်15မိနစ်လောက်ပြင်15မိနစ်လောက်ပေါ့အသိကပ်ပြီးတော့သူ့ကိုဗရဏလုပ်ပြီးတော့သူကအသေပေါ့သူ့ဘာကိုအသေရုပ်ကိုထားပြီးတော့ကျင့်သွားတာပေါ့အဲ့ဒီနည်းနဲ့အသိကပ်ကြအဲ့ဒါပုံဝင်တမာလေးရလွယ်တာပေါ့။ထိုင်မရှူတာကရှူလေနဲ့ကာယဘဝတတိပဋ္ဌာန်သွားတာကတစ်မျိုး။နော်ကမ္မထန်းကြီးက40တောင်ရှိရမယ်။အခုထိုင်မတရားမဟုတ်တော့ဘူး။သွားလဲတရားဖြစ်လာမယ်။စားလဲတရားဖြစ်လာမယ်။မိမိတို့အဲ့လေတရားဖြစ်သွားတယ်။အဲနောက်ဆုံးအဲ့ဒီလိုမှမဟုတ်လည်းပဲဒီသူ့ဟာသူရုပ်ကိုဒီလိုထားပြီးတော့ဝင်လေထွက်လေလေးအတိတ်ကအဲ့ဒီလိုနှလုံးသွင်းသွား။ဒါလေးကကိုယ်ခန္ဓာထဲမှာတတိဦးလာတာတမာလေးစိတ်ပေါ့နော်သဘောတွေပါတော့အဲ့တော့ထူးလာတယ်စဉ်းစားတော့ဟိုနေ့စဉ်ဦးပဲ၂ရက်ပြောက်လာပြီ8ရက်မှာထိုင်တိုင်းထိုင်မှလည်းမဟုတ်ဘူးတတိတည်အများန်းပါသွားအဲ့ဒီအလေးကြီးဒီမိမိတို့အပြစ်မှာအများကြီးတက်ဖို့ရှိတယ်တော့ဒုတိယစခန်းဒီတာမန်ယောဂီဝိကြောင်နေနဲ့တော့မတူဘူးသူကပို့ကိုချိုးကြည့်တယ်ဆိုတာအဲ့ဒီမှာတတိကတ္တာတွေလည်းမတူတော့နောက်ဆရာလေးတို့ကြောင်းမှာဆရာလေးတွေဒုတိယဆောင်ရတာနဲ့အခုဒီမင်းသမားမှာဆောင်ရတာလည်းမတူပြန်ဘူးဆရာလေးကပူချိုက်တယ်ဒီမှာနေရာချင်းလို့တာဘာလို့ဆိုတော့ဟိုမှာအဆောင်နေပေးထားတာဒီလိုဒီနေရာမှာအဲ့ဒီနေရာမှာထိုင်ဖို့ဘူးသူကြတော့သူ့အဆောင်လေးတွေပြန်လာတော့ကိုယ်မိမချင်းဆိုကိုယ်ခန္ဓာအမှန်ပေါ်တဲ့ဦးနေခြင်းတဲ့လူတွေနဲ့စုနေတော့ပြောခြင်းရပြောနေခြင်းရနေစားခြင်းရစားဖို့သူကလွတ်လွတ်လပ်လပ်ရှိခုဒီမှာမလွတ်လပ်ဘူးသူကသူဒီမှာတန်းစီဟိုကြီးတွေလိုပဲနေခြင်းရနေအော်ကျေလေးတို့ကြောင်းမှဆိုလို့ရှိရင်ဒီဓမ္မယုံကြီးတဲ့မှာယဟန်နေပဲထားတာ။ဟိုဒီလချင်းနေကြတော့အဆောင်လေးဆောင်လေးတွေမှာထား။ဒီကဓမ္မဒီဖွင့်တော့မှသူတို့လာပြီးတော့ဒီနေရာမှာပဲထိုင်ဒီနေရာမှာဖုံးဒီနေရာမှာတရားကျင့်ဆိုပြီးတော့သူ့ကိုထားပေးရတာ။ဟုတ်။ဆောမတူဘူးဒီမှာပို့ကောင်းတယ်။ကိုအသိနဲ့ကိုနေလို့ရတယ်။ညဘက်လည်းမအိပ်ချင်ဒီမှာဓမ္မယုံထဲမှာဆိုတော့ကိုကဟိုတရားထားထိုင်တယ်။အကျိုးရှိရတယ်။အတချို့အဲ့မှာစိတ်တွေကြီးနေမှာရှူထားတဲ့အချိန်နဲ့ဓမ္မရီနေနေကြတော့ကြီးတော့အိပ်မပြော။အိပ်မပြောကိုကောင်းတော့မရှိဘူး။ပြန်လုံးပိတ်ပြီးနေဒီရုပ်ကသူအိတ်တယ်ရုပ်အိတ်တယ်ဆိုတော့မိမိတို့ကအတိပြောင်းပြီးအကုန်ချုပ်ပြောက်သွားပြီးတော့မောဟကြီးအကုန်ပြီးသွားမှအိတ်သွားမှအားရှိတယ်လို့ထင်တယ်အဲ့လိုမျက်လုံးလေးမိတ်နေတာလည်းနေပဲဒီရုပ်ကသူ့အလုပ်ကသူအေးဝတပီတော်တို့တခါတိုင်း၄နာရီနဲ့ကိုယ့်ရဲ့မအိတ်တန်ရောင်းသွားတာပုံပုံကြီးမောင်းထားတာကိုယ့်ရဲ့ကိုယ်လေးကြောမခင်းနဲ့ခင်းလိုက်ရင်အဲ့ဒီမောဟကလည်းပြင်းဝင်သွားရင်ဟာဒီခါလဲလေဝင်မွေးတယ်လို့ပဲရုပ်ကိုပြန်ပြန်လို့မရဘူးไอ้ကိုရဲ့တရား၄နိုင်၄နိုင်၄နိုင်ထိုင်သွားတယ်တနာ ਈ တနာ ਈ ပဲနေ့ရောညောင်ဆက်ပြီးတော့ရောင်းသွားတာမအိပ်ရဘူးကြည့်ရလောက်လေးဘုံဘုံကမအိပ်နဲ့လို့တော့မပြောဘူးအိပ်လိုက်တာတော့ထိတာတပီတော့သူတစ်ချိန်နောက်ဝိတ်ဆုံးမှာတပီတော့ဒုက္ခတော့ရောက်သွားပိတ်ဆုံးကိုရဲ့နေ့မှာကိုရဲ့မြောက်ညမှာဆိုလို့ရှိရင်ဆက်တနာ ਈ နဲ့12နိုင်ကြားလေးကိုရဲ့ဇောရီကကြာနေလို့
ကြာနေတော့ကြောလေးခဏခင်းလိုက်ပါဦးမယ်လေဆိုတခါလဲလစ်ပြီးပြောက်သွားတာနော်ဒီမောဟလေးကနော်အလစ်ပြီးလိုက်ဖြတ်ဆိုပြန်တိတဲ့အချိန်ဟာရုတ်ကတခါလဲဇော်ကြီးပြီးဘလုံးမတဲလို့ပြတာထိုင်တော့ရင်တခါလဲလေဝင်မှုရောတာလေဟိုဆီယလေးမဝရဆိုလို့အတူဘေးထိုင်တာဆီယလေးပေါင်ပေါ်ကိုခါပြစ်ကြတာရုတ်တွေတခါလဲအပိုင်တက်တာနော်ဒီလိုသူ့ရုတ်ကြီးပြောက်နေတယ်ရုတ်ပြောက်အောင်ကျင့်တာပေါ့ဘေးနာပြောတယ်ပြန်သူပြန်သူသူ့ရုတ်သူရှာလို့မတွေ့ဘူးဘယ်တွေ့မလဲဒီတတိလစ်သွားတာကိုမောဟတခါလဲသူ့ကိုအလစ်ပေးနေဒီပေါင်ပေါ်မှာသူဒီကိုလုံးကိုပြုတ်ကိုကျသွားသူဘေးချင်းရှင်ထိုင်တာကိုဆရာလေးတို့ဟိုဟိုခုနဲ့ဆရာလေးကိုခုံမုံရဲ့ဆုံးကိုချက်တဲ့ဆရာလေးဟိုလားအဲ့ဒါအဲကိုအမတစ်ချက်ကတခါလဲဒါနောက်ဘိတ်ဆုံးဘိတ်ဆုံးဒိတ်ထံပြည့်မဲ့မနဲ့ဆိုပြည့်ပြီကိုအဲ့ညညအထိုင်ပေါ့အဲ့ဒီမှာမမှန်သိတော့တပြည့်လို့မောဟတိုက်ခဲ့ရတာလीအဲ့လိုကြီးတွေကျင့်ခဲ့ရတယ်တော့မိမိတို့တွေကအခုဒါပေမဲ့တချို့ကလာကြည့်ကြတယ်တောင်းပေါင်းလည်းမအိပ်ဘူးဆိုတော့ပေါ့နော်ဘလို့များကျင့်ကြလဲဟိုနေမကောင်းနေဖြစ်ကြမှာမဖြစ်ဘူးခုနပြောချင်တဲ့ရည်ရွယ်ချက်ကတီထိုင်နေဆိုတော့မျက်လုံးမိတ်ထားရင်ရုပ်ကသူ့ဟာသူတီပက်လက်လန်လည်းမျက်လုံးမိတ်တာဘူးငုတ်တုတ်ထိုင်လည်းအရှင်ပြားလို့မျက်လုံးမိတ်ထားတာဆိုဒီရုပ်ကသူအိတ်တက်တည်းလားစိတ်မအိတ်တာဒါကြောင့်အရိယာတွေကပြောတယ်အရိယာမှန်ရင်တဲ့မအိတ်ဘူးပေါ့နော်၃ရက်မှ၁ရက်လောက်ပဲအိတ်တယ်ဆိုတာအတိလေးလက်ကနေလာပြောက်သွားအလားပြီးသွားတယ်ရုပ်ကတော့မျက်လုံးကမိတ်ထားတယ်ရုပ်ကသူ့ဟာသူထာဝရအိတ်နောက်ဒီတက်မကအိတ်အောင်โอ้ชอบเก่าเนี่ยที่ตัวไอ้โหมาจ้อปลาเอาหมกกว่ามาไอ้มาสรุปตู้ด้วยกูใส่ไม่ซินซาเนี่ยมิมี่ตัวเนี่ยงามาไอ้โหลสิบาผิดมั้ยยินดงมั้ยบูมั้ยม้อมั้ยเนี่ยไม่ผิดหรอกปูโลดออกมาตั้มมาดิเนี่ยดีอ่ะดียุคนี้โตตู้สุ่นน้าแกกูใส่ทุกข์ตาตู้กูส่องนี่รอตมารีดีกว่าดีตมารีอ่ะณีเด้อะจุดีเยซ้นนี่สรุปแล้วตมารีเนี่ยณีดายาบ่ใส่เลยอะดิพี่เหรอสู้โหลดาရုပ်အိတ်ညမက်တွေလည်းပဲအိတ်မရလို့ဆိုပြီးတော့ကမဖြစ်နဲ့အခုအရန်ကောင်းတယ်ဒါအများနဲ့ကြတော့ဟိုစိတ်ကလေးတွေပေါ်လဲကိုကသိခံပါမယ်ကိုကအိတ်နေပြီးတယောက်ကဂျိုးဂျိုးဂျွတ်ဂျွတ်နဲ့ဘေးနာလို့တော့လို့တော့ပြန်ရောအိတ်မရလေချင်းဒီစိတ်ကလေးတွေပေါ်ဒါစိတ်တွေကြတော့မိမိတို့မစစ်တတ်သေးတော့မသိဘူးပေါ့ဒါပေမဲ့သိခံရဒါဒါလေးရလဲအခုတပည့်တော်တို့သီလရှင်ဝတ်တာလေဘာလေးလဲအရင်ပြင်ပန်းလာအဝိယသိခံခြင်းပူပူအိုက်အိုက်ဓာကြီးယုံထားရအောင်လားအဝိယသိခံခြင်းดูจ้ะเนาะอ๋อดาลิไอ้ลูกโหเล็บแยกนี่อตูลิบลูลิနေมั้ยဆိုရတယ်ဒါအဝိသီးခံခြင်းအခုစားရီးသီးခံခြင်းလည်းပဲစားလောင်လည်းပဲစားကြမှာစားဟိုစားတဲ့အချိန်ဆိုတော့နောက်စားတဲ့နေရာမှာလည်းသူများလောင်တဲ့ဆိုသူများကတ်တဲ့ဆိုမဲ့စားရတာကိုကအချိုလေးစားခြင်းသူကအချိန်ကတ်သွားကိုကအငန်လေးစားခြင်းသူကအပေါက်ကတ်သွားအဆင်မပြေအဲ့အဲ့ဒီမှာလည်းဟိုသီးခံခြင်းစာရည်သိခံခြင်းဝိသိခံခြင်းအနေထိုင်လက်ဒီလိုပဲကိုသီလချင်းဖြစ်လာတော့လူတွေလိုတခါတည်းပြေးပြေးလွားလွားပြုတ်ပြုတ်ပြပြလှုပ်လို့ရတာမရအဲ့ဒီမှာလည်းမသိခံခြင်းဟိုဒုတင်နဲ့ပြောရင်တော့ချွံ့ချံချွေတာတာပေါ့ဒီလိုဒုတင်နဲ့မှပါတာပါပဲအဲ့ဒီနည်းနဲ့တပြည့်လိုကျင့်ရတဲ့အတွက်အဲ့လိုလိုဒီဘက်ပိုင်းလေးတွေမှာရုပ်ပိုင်းစိတ်ပိုင်းလေးတွေဒီလည်းပဲအင်မတန်မှသူ့စောင့်ထင်းရတဲ့သီလကြီးအင်မတန်မြတ်ပါတယ်ဒီလိုလောကပညာသီလကတော့ကိုရှိပါသီလားကိုပါသီလားတော့ဆရာတော်တွေပေးလို့ဆောက်တည်ရတာအခုကမိမိခံယူရတာဟိုကပေးလို့ခံယူရတာအခုကမိမိတို့ကိုယ်ဆောက်တည်ရတာဒီစိတ်ကလေးမပြတ်လဲအောင်သိခံနိုင်အောင်စွန့်လွတ်နိုင်ဒါမှတကယ်သီလရှိဟောတကယ်သီလရှိဆိုတော့ဟိုဘက်ကရောသီလကိုပြည့်ညက်နဲ့ပရမတ်တစ်ခုလည်းဆက်မှလည်းမြတ်တယ်ပြောတော့မှန်တယ်ပြည့်ညက်ချက်စီလို့နဲ့ပရမတ်အတွင်းဟိုကပြည့်ညက်ကအပြင်ဒီနှစ်တန်းလုံးတော့ပြောဝေးရမရှိဘူးအောင်တပြည့်တော့အူချင်းနဲ့ကျင်ပြီးအမြတ်ဆုံးအဲဒီတော့သိပ်ပြီးတော့ရက်လည်းရှိတာမဟုတ်ဘူးခုနှစ်ရက်တည်းခုနှစ်ရက်တည်းမှာမှအူနှစ်ရက်မြောက်အဲတော့ဘာပဲဖြစ်ဖြစ်ရသမျှအချိန်မှာအခုအဟောင်းတွေလည်းများတဲ့အတွက်ပြင်ရတယ်အဟောင်းတွေကတော့သိပ်မရှိဘူးကျင်ရအောင်ဘာလို့ဆိုတော့ရှူဇန်နဲ့ကိုသိပ်မသွားထားတော့လေလက္ခဏာလေးတွေကိုတချို့လိုက်ထားဖို့တော့ငြိမ်ကျင်ရတယ်မငြိမ်ရပါနဲ့လို့တပြည့်တော့အထူးမြင့်တရရက်ခံချင်တာနော်နှစ်ရက်သုံးရက်ဒီအနာဘာနာဇန်တမာရီတင်းနေအောင်ပြည့်နေအောင်လိုက်တာအဲ့ဒါမိမိတို့ဝေဒနာတက်လာလဲသူကချိန်နိုင်တယ်ဝေဒနာမတက်ခင်လဲငြိမ်မပေးနဲ့ရှုဒီကဆရာလေးကလည်းရှုပေးမှာပဲတခါတည်းသူကများအားမရလို့ဒီရောက်ပြီးတော့ထပြီးတော့တရားနေရတယ်ဒီကပြောတာတွေတော့အားမရနိုင်တော့ဘူးအရှင်ပြားတို့ကိုကြည့်ပြီးတော့မလိုက်ကြလို့မှိန်နေလို့သူလည်းပြန်မန်းတာပဲခေါ်လို့မလိုက်ရင်ရမ်းပြန်မန်းတယ်
ကိုကကျုံးခေါ်နဲ့နောက်ကမလိုက်တော့လေရင်းဘူးလားအာဒီဘက်ကလည်းမြန်မြန်ဆန်ဆန်လိုက်ဒီဘက်ကလည်းလိုက်တော့ခါတယ်တမာရီနဲ့ထိုးတင်သွားဒီကလွတ်မြောက်ကြတော့သူစိတ်လည်းလွတ်မြောက်တယ်တပီးတော့သူကပြန်ဆင်းခေါ်လာကိုရီးယားဒီနေရာလေးတွေကတော့လွတ်ပြီးသားပဲပေါ့မလွတ်တဲ့လူတွေကအတင်းပြန်နစ်ပြီးတော့လိုက်ခက်လိုက်ခက်ခေါ်လိုက်အာကိုကပြန်တက်ယူသွားလိုက်သူတို့ကမလိုက်လိုက်ခါပြန်ဆင်းလိုက်ဒီရှူလေးလည်းဒီလိုပဲဗရာဒီရတာလည်းဒီလိုပဲစိတ်လွတ်တော့မိမိတို့အဓိကထားပြီးတော့ကျူစာကြဖို့တော့တပီးတော့တရားတင်နေတယ်နော်မမိန်ညာမမျောကြနဲ့အခု၂ရက်မြောက်လာပြီ၃ရက်အထိနောက်ပိုင်းနေကြတော့အရှင်များတို့ရဲ့ကြည်ဝင်ပေါ်ကလက္ခဏာတွေပေါ်မှုတည်ပြီးတော့ဒါလက္ခဏာလေးတွေပြောင်းလို့ရတယ်ပြောင်းသွားမယ်အထူးကိုတရားတင်နေတာတော့ဒီခုမှရှုလေးစကြည့်ရတဲ့ဇာလေးများကြတော့အထူးကျူစာပြီးတော့ရှုလေးဇံမောရအောင်ကျူစာကြပါဝိဒနာပွားနိုင်အောင်နော်အထူးကျူစာကြပြောနေတာတဲ့ပြီးတော့လို့အချိန်ကြီးပုံသွားပြီအာထုကြရအောင်ဒီကနေ့ဆိုဒီက